မြစ်တို့သည်တောတွေပဲဖြတ်တောင်တွေပဲကြော်အချိန်တန်ရင်ပင်လယ်ရှိရာစုံစည်းကြသလိုမျိုးစိမ့်မှန်တဲ့ပြိုးပင်ပေါက်တွေဘယ်ဒေသဘယ်ဌာနေမဆိုရှင်တန်ချင်းရွက်သစ်များဝေနေသလိုမုတ်တုံရာသီကိုထက်ကျော်ပြီးစုံရမယ်လွတ်လပ်မှုကိုတနတ်တွေဒုတ်ဓာလက်နက်တွေအမိတ်အာဏာပါဝါများဖြင့်ချုပ်နှောင်တော်လဲရက်တက်မသွားတဲ့ရည်စည်းချောင်းတွေလိုတားမရစီးမရတန်ခွန်ချဖြင့်တားဆီးတော်များအာဏာရှင်စနစ်ရဲ့သွေးကြောမြင်တိုင်းကိုငါတို့ကိုယ်တိုင်ခြေဤတော်လန်စိတ်တဖြင့်ဖောက်ဖျက်ထိုးထွက်လို့ငါတို့ပြန်ဆောင်ကြမယ်ဆယ်စုနှစ်ပေါင်းများစွာဖိနှိပ်ခံခဲ့ရတဲ့တို့သွေးချင်းညီကိုမောင်နှမတွေရဲ့ဘဝတွေစစ်ရှောင်စခန်းကကလေးငယ်တွေရဲ့ငုံကြီးတဲ့တွေငါတို့ခင်မှာတိတ်ဆိတ်စေဖို့ငါတို့ပြန်ဆောင်ကြဖို့လိုတယ်မိုင်းတန်တွေဘလို့ခြားရှူမြောင်းတောတောင်တွေကြားဘလို့ပင်ရှင်းတန်ပါစေရိုးပွားရအရက်စီစံတက်ကြတဲ့ဆယ်လမွန်တွေလိုအတိုင်းအစားမရှိတဲ့ယထာတွေတောင်ရနာရမယ့်ဘူတာယုံစီစိုက်ကပ်မှုမျိုးရန်ကုန်မြို့ရဲ့လမ်းမတွေပေါ်တို့တွေပြန်ဆောင်ကြမယ်ကဘာမကျင်ဘူးချင်းဆိုတိုင်းငိုစရာမလိုတော့တဲ့ချိန်သွေးသစ္စာချင်းကြီးတဲ့ခါပြည်သစ္စာကစသမရအထိဒန်းလူညီမျှတဲ့နိုင်ငံတော်တစ်မှာတယောက်တန်ရာပေါ်အားလုံးနဲ့သက်ဆိုင်သလိုအညာကကျေးစီတန်နဲ့တောင်တန်းပေါ်ကလာတဲ့ချက်ချောင်းခေါင်းလောင်းထိုးတန်အတူတူနားဆင်ရင်ငါတို့ပြန်ဆောင်ကြမယ်နန်းဘေးခေါင်းရဲ့ဈေးတွေကနေသတင်းစာဝေတဲ့လူရဲ့အပြုံးအထိရှင်သွေးမရှိတော့တဲ့မိခင်တွေရဲ့အကိုကြီးပြန်လာမှကြောင်းတက်မဲ့ညီမလေးရဲ့တားလို့ခြင်းနဲ့စနစ်တော်ရပြီလေလို့ဝမ်းသာမျက်ရည်ကျရင်ပြောတဲ့မိခင်တွေမျက်နှာရှင်တဲ့နေ့မှာတို့ပြန်ဆောင်ကြမယ်ဘုံစံရီချာကခြေရာပြောင်းအိမ်မက်တွေထပ်မရှိဖို့လူလူလွတ်မြောက်ရေးအတွက်အလံဆုံးရမ်းချုံထားတဲ့သူရဲကောင်းတွေဖက်စစ်ရန်ရာကိုနိုင်ငံမြောက်ဝင်နဲ့ဖြိုနေတဲ့လူလူရောတအိမ်နဲ့ဓာထက်တူကြသလိုတို့ပြန်ဆောင်ကြမယ်ပြန်ဆောင်ကြမယ်